ကျွန်တော်ငယ်စဉ်ကတည်းကလူဆိုးလူမိုက်တွေစုဝေးရတောင်ကြားမှာကြီးပြင်းလာခဲ့ရတာပါကျွန်တော်ရဲ့အကြီးဆုံးဦးလေးဟာတစ်ချိန်ကတီလန်ကီယာအချင်းထောင်ရဲ့ထိပ်သီးလူမိုက်ကြီးဖြစ်ခဲ့ဘူးတလို့ဒုတိယမြောက်ဦးလေးကလည်းဓာတ်တစ်ချောင်းနဲ့လူတစ်ထောင်ကိုတယောက်တည်းရင်ဆိုင်တိုက်ခိုက်ခဲ့ဘူးသူပါကျွန်တော်ရဲ့အဖိုးအိုကဆိုရင်ချင်းကျူတစ်မျိုးလုံးရဲ့မြေအောက်လောကဘရင်တစ်ပါးပါပဲသူတို့ကကျွန်တော်ကိုငယ်စဉ်ကတည်းကလက်တီးပိုင်ရဲ့အကြောင်းပြချက်တွေထက်ကိုကျဲလောက်လဲဆိုတာကိုသင်ကြားပေးခဲ့ပါတယ်ကျွန်တော်18နှစ်ပြည့်တဲ့နှစ်မှာပဲရွာတွေကလူအားလုံးကိုအနိုင်ရရှိထားပြီးရှင်းပြနိုင်သူမရှိတော့ပါဘူးကျွန်တော်ရဲ့အရွယ်ရောက်ချင်းအခမ်းအနားနေ့မှာပဲဒုတိယဦးလေးရဲ့သားနဲ့စိန်ခေါ်တိုက်ခိုက်ဖို့ပြင်နေတော့မှာပဲအဖိုးအိုကကျွန်တော်ကိုအိမ်ပြန်လာဖို့အော်ဟစ်ခေါ်ယူပါတယ်ကျွန်တော်ရဲ့အရင်ချာဦးလေးနဲ့အတော်လုံးရောက်နေတယ်လို့ဆိုပါတယ်သူတို့ကကျွန်တော်ကိုလူမိုက်ပုံစံပေါက်နေတာမြင်တော့ဝမ်းနေပူဆွေးဟန်ဆောင်ပြီးကျွန်တော်လက်ကိုစုပ်ကင်ကချမ်းသာတဲ့မိသားစုစီခေါ်သွားပြီးတက်တောင့်တက်တာနေထိုင်စေမယ်လို့ပြောကြပါတယ်ကျွန်တော်လည်းယုံကြည်မိလိုက်ပါတယ်ချမ်းသာတဲ့မိသားစုစီရောက်မှပဲသူတို့ဟာကျွန်တော်ကိုအပြစ်ခံဖို့အတွက်ပဲခေါ်လာတာဆိုတာကိုသိလိုက်ရပါတယ်ကန်ဆိုးလိုက်တာကျွန်တော်ကတိုးတကောင်မဟုတ်ဘူးစာလောင်နေတဲ့ဝန်ပုတ်လေးတကောင်ပါအိမ်ထဲခြေချလိုက်တဲ့အချိန်မှာပဲအဲခန်းထဲကဆယ်ကျော်တက်ကောင်လေးတယောက်ရဲ့စကားတန်ကိုကြားလိုက်ရပါတယ်ကျွန်တော်ခြေလန့်ရက်လိုက်ပြီးကျွန်တော်ရဲ့အရင်ချာဦးလေးဆိုသူကိုကြည့်လိုက်ပါတယ်လူမိုက်ကြီးအိမ်မှာအတူအယောင်သားငယ်တယောက်ရှိနေသေးတယ်ဆိုတာကိုတော့မပြောနဲ့အုံတော်လို့မေးလိုက်ပါတယ်ဦးလေးဖြစ်သူရဲ့မျက်နှာမှာရှက်ရွံ့မှုတစ်ခုဖြစ်ပြီးသွားပါတယ်မင်းပြောက်သွားတဲ့အချိန်တုန်းကမိမိဘတွေကမခံစားနိုင်ကြဘူးလေဒါကြောင့်အေရီကိုမွေးစားခဲ့တာဒါပေမဲ့နှစ်အနည်းငယ်ကြာမှပဲသူတို့ကားမတော်တဆမှုနဲ့ဆုံးပါသွားခဲ့တယ်ကျွန်တော်တို့မှာတခြားရွေးချယ်စရာမရှိလို့မိမိသားစုလုပ်ငန်းကိုလက်လွှဲယူပြီးအေရီကိုစောက်ရှောက်ပေးခဲ့ရတာပါသူကအတူအယောင်မဟုတ်ဘူးသူကလည်းမိမိဘတွေရဲ့သားပဲသူကမင်းနေရာမှာမိမိဘတွေကိုနှစ်အတော်ကြာပြုစုပေးခဲ့တာမို့ကျေးဇူးတင်တယ်လို့ပြောပါတယ်အတူအယောင်သားငယ်ကိုပွေ့ဖက်ထားတဲ့အတော်ဖြစ်သူဂျင်ပန်ရီကကျွန်တော်စီလျှောက်လာပါတယ်ဒါကမင်းရဲ့ညီလေးအေရီပဲမူလာကတော့မင်းနာမည်ကိုသူယူထားတာပေါ့ဒါပေမဲ့မင်းညီကဒီနာမည်နဲ့နှစ်အတော်ကြာနေခဲ့ရတော့အပြန်လန်ပြောင်းလဲဖို့အဆင်မပြေဘူးလေမင်းကိုတော့ရှူရီလိုပဲခေါ်တော့မယ်လို့ပြောပါတယ်ကျွန်တော်ကဘာလို့နာမည်ပြောင်းရမှာလဲကျွန်တော်မှနာမည်ရှိပြီးသားကျွန်တော်ကိုတက်တီလေးလို့ခေါ်နိုင်ပါတယ်လို့ပြောလိုက်တော့ဦးလေးဖြစ်သူရဲ့အပြုံးကချက်ချင်းရက်တန့်သွားပါတယ်ဒါကဘာလို့ဒီလောက်ရုပ်ဆိုးတဲ့နာမည်လဲငါတို့ကမင်းရဲ့အိမ်အောင်စုစရင်ကိုမှတ်ပုံတင်ပြီးသားမင်းနာမည်ကရှူရီပဲလို့သူကပြောပါတယ်ကျွန်တော်တခုခုပြောဖို့ပြင်နေတော့မှပဲရှူရီကကျွန်တော်စီလျှောက်လာပြီးဝမ်းနဲ့ဟန်ဆောင်ပြပါတယ်အကိုကျွန်တော်ကအကိုနာမည်ကိုယူထားမိလို့စိတ်ဆိုးနေတော့လားတောင်းပန်ပါတယ်အကိုကျွန်တော်ရွေချက်နဲ့လုပ်တာမဟုတ်ပါဘူးအကိုကရှူရီဆိုတဲ့နာမည်ကိုတကယ်မကြိုက်ဘူးဆိုရင်ကျွန်တော်ပြန်ပေးလိုက်ပါမယ်လို့ပြောပါတယ်ဒါဆိုမင်းကနာမည်ကိုတော့ပြန်ပေးမယ်ဒါပေမဲ့ဒီမိသားစုကိုတော့ပြန်မပေးဘူးပေါ့ဟုတ်လားမင်းတို့ကငါ့ကိုပြန်ခေါ်လာပြီးသူ့ကိုတော့မပို့ပေးဘူးပေါ့လို့ကျွန်တော်မေးလိုက်ပါတယ်ကျွန်တော်ပြောတာကိုကြားတော့ဂျင်ဖန်ကကျွန်တော်ကိုယွန်ရှာတယ်လို့မျက်လုံးတွေနဲ့ကြည့်ပါတယ်မင်းအိမ်ပြန်ရောက်တဲ့နေ့မှာပဲအေရီကိုအိမ်ထဲကနှင်ထုတ်ဖို့ဒီလောက်တောင်အရေးတကြီးလုပ်နေရတာလားမင်းဦးလေးပြောတာမကြားဘူးလားအေရီတာမရှိရင်မိမိဘတွေဒီနှစ်တွေကိုဖျက်ကျော်နိုင်မှာမဟုတ်ဘူးကျေးဇူးတင်စရာကောင်းတဲ့ကိစ္စကိုမင်းကရန်လိုနေတာပဲမင်းကတော့တကယ်ကိုစိတ်ပြတ်ဖို့ကောင်းတာပဲလို့ပြောပါတယ်ဦးလေးဖြစ်သူကဂျင်ဖန်ကိုစကားရက်ဖို့မျက်ရည်ပြလိုက်ပါတယ်ကျွန်တော်ကသူတို့ရဲ့အပြန်လန်ပြုမှုတွေကိုမမြင်အောင်ပြုပြီးအခန်းထဲရှောက်ကြည့်နေလိုက်ပါတယ်ကောင်းပါပြီသူကပဲငါ့ကိုမနှောက်ယှက်သေးပြီးတော့သူ့ကိုလည်းထမင်းတလုတ်စားခွင့်ပေးမှာပါလို့တွေးလိုက်ပြီးကြံတဲ့သူတွေကိုဂရုမစိုက်တော့ပဲအပေါ်ထက်ကိုတက်သွားပြီးအနားယူလိုက်ပါတယ်ကျွန်တော်နိုးလာတဲ့အချိန်မှာတော့ညနေနေပါပြီရေရမ်းငတ်နေတာကြောင့်အောက်ထက်ကိုရေစင်းတော့ဖို့ပြင်နေတော့မှပဲဒုတိယထက်ကလေးလာခန်းတဲ့ကဦးလေးနဲ့အတော်တို့ရဲ့စကားပြောတန်ကိုကြားလိုက်ရပါတယ်အကုန်အဆင်ပြေသွားပြီလားမှားယွင်းမှုမရှိဘူးမလားလို့မေးတန်ကြားရပါတယ်ဂျင်ဖန်ရဲ့အတန်ကတော့မတိမဲ့မြင်ပြတဲ့လေတန်နဲ့ပြည့်နေနေပါတယ်ဘလို့မှားယွင်းမှုမှရှိမှာမဟုတ်ဘူးသူကဘလောက်ပဲရှာထက်ထက်သူက18နှစ်အရွယ်ကလေးတစ်ယောက်ပဲလေဘာမှတတိထားမိမှာမဟုတ်ဘူးစိတ်အေးထားပါငါကသူ့နာမည်နဲ့စိတ်မှတ်တမ်းကိုဖန်တီးထားပြီးသားပါမင်းကလေးတယောက်ကိုစွန့်ပစ်ပြီးကိုဝင်ဖြတ်ချခိုင်းတဲ့သူကတက်တီလင်းပဲဒါကငါတို့ရှူရဲ့ဂုံတိတ်ခါကိုဘယ်တော့မှထိခိုက်မှာမဟုတ်ဘူးလို့ပြောပါတယ်ဒါဆိုကောင်းတာပေါ့သူ့ကိုအိမ်ခေါ်လာရတဲ့တခုလေးတော့တန်မိုးကရှူရဲ့အတွက်အပြစ်ခံပေးဖို့ပဲအဲ့ဒီကိစ္စသာပေါ်သွားခဲ့ရင်ဒီတော့သားလေးကိုထောင်ထဲပို့လိုက်ရုံပဲကျွန်တော်တို့တေချာလေးပြုစုပြောထောင်ထားတဲ့ရှူရီကိုတော့ဘယ်တော့မှထိခိုက်ခွင့်ပေးမှာမဟုတ်ဘူးလို့ပြောပါတယ်ကျွန်တော်နှုတ်ခမ်းကိုမဲလိုက်ပြီးနောက်လက်ကထမင်းစားခန်းဘက်ကိုဆင်းသွားလိုက်ပါတယ်ကျွန်တော်က18နှစ်အရွယ်ကလေးတယောက်ပဲဆိုပါတော့လေသူတို့ကကျွန်တော်ကိုအထင်သေးနေတာပဲကိစ္စတွေကပိုပြီးစိတ်ဝင်စားဖို့ကောင်းလာတော့မယ်လို့တွေးလိုက်မိပါတယ်နောက်တနေ့မနက်စောစောအောက်ထပ်ဆင်းသွားတဲ့အခါဆိုဖာပေါ်မှာရှူရီနဲ့ချစ်စရာကောင်းတဲ့မိန်းကလေးတယောက်ထိုင်နေတာကိုတွေ့လိုက်ရပါတယ်အောက်ထပ်ကိုဆင်းသွားရင်သူတို့ရဲ့ဒီနေ့တက္ကသိုလ်ဝင်ခွင့်စာမေးပွဲအကြောင်းဆွေးနွေးနေတာကိုကြားလိုက်ရပါတယ်အေရီပဲတက္ကသိုလ်ကိုရှောက်ဖို့စိတ်ကူးထားလဲဒီနေ့ရတဲ့အမှတ်နဲ့ကောင်းတဲ့တက္ကသိုလ်ကိုရနိုင်မှာမလားကောင်းတဲ့တက္ကသိုလ်မရရင်လည်းကိစ္စမရှိပါဘူးဖေဖေကငါတို့နှစ်ယောက်လုံးကိုပြပမှာပညာသွားသင်ခိုင်းလို့ရတယ်လို့ပြောတယ်ဟီဟီနိုင်ငံခြားသွားဖို့ဘလို့ထင်လဲငါတို့နှစ်ယောက်လုံးအတူတူပြပသွားကြမယ်လို့ရှူရီကပြောရှင်စွာပြောနေပါတယ်လူတွေသိသွားရင်ဘာပြောကြမလဲငါစာမေးပွဲကတော့တော်တော်ကောင်းပါတယ်အမှတ်9ရက်ဆိုတာတေချာပေါက်ရမှာပါလို့ပြောပါတယ်အဲ့ဒါကိုကြားတော့နွားနို့တောက်နေတဲ့ကျွန်တော်ရင်မိသွားပါတယ်မနေ့ကမှပြန်ရောက်လာတဲ့ကျွန်တော်ကိုအိမ်ကထင်းချောင်းသူကပြောပြထားတာကတော့ဒီ18နှစ်တာကာလအတွင်းမှာအဲ့ဒီလူမိုက်ရှူနဲ့ဂျင်ပန်းတို့ဟာဒီအတူအယောင်သားငယ်ကိုစံရမြင်းစည်းကောက်ရိုက်စားတဲ့ပညာရက်တွေမှာအစွမ်းကုန်ပြုစုပြောထောင်ထားခဲ့တာပါကျောင်းစာတင်ဖို့အတွက်ဆိုရင်လည်းအကောင်းဆုံးနဲ့အစည်းကြီးဆုံးဆရာတွေကိုပဲငှားရမ်းပေးထားတာပါဒီလိုအခြေအနေမျိုးမှာအမှတ်900ဆိုတာဂုဏ်ယူစရာတစ်ခုခုလို့ပြောလို့ရပါမလားကျွန်တော်ရေမောလိုက်တဲ့အတန်ကိုကြားတော့ဆိုဖာပေါ်ကမိန်းကလေးကစိတ်တူတူနဲ့ထွေးလိုက်ပါတယ်မင်းကအေရီရဲ့အကူဟုတ်တယ်မလားဂုဏ်ပြုခြင်းဆိုတာဘာလဲဆိုတာရောသိရလားအေရီနဲ့ကျမကကိုကြီးကိုရာကိစ္စပြောနေတာမင်းကဘာကိစ္စနဲ့လာရင်နေတာလဲလို့မေးပါတယ်ကျွန်တော်နွားနို့ခွက်ကိုချလိုက်ပြီးရှေ့ကဒေါသထွက်နေတဲ့မိန်းကလေးကိုတစ်ချက်ကြည့်လိုက်ပါတယ်
ဝါမင်းကဂုံပြူချင်းနဲ့ပတ်သက်ပြီးကျွမ်းကျင်သူပဲကိုတယောက်ယောက်ကိုဘယ်သူလဲလို့မမေးခင်ကိုအရင်မိတ်ဆက်ရမယ်ဆိုတာမိမိဘတွေမတင်ပေးထားဘူးလားလို့ပြန်ပြောလိုက်ပါတယ်ရှူရီကထွက်လိုက်ပြီးမိန်းကလေးရဲ့လက်မောင်းကိုခပ်ပေါက်ခွာဆွဲလိုက်ပါတယ်လူရန်စကရက်လိုက်ပါတော့အကိုကအဲ့ဒီလိုရွေချက်နဲ့ပြောတာမဟုတ်ပါဘူးအကိုအများကြီးမတွေးပါနဲ့ဒါကလူရန်ပါဦးလေးလူကကျွန်တော်တို့မိသားစုနဲ့အရန်ရင်းနှီးတယ်ယူရန်နဲ့ကျွန်တော်ကအတူတူကြီးပြင်းလာတာကျွန်တော်တို့ချင်းအမြင်ချင်းတူတယ်လို့ပြောပါတယ်ဒီနှစ်ယောက်ကစာအုပ်တွေထဲမှာပြောလို့ရှိတဲ့အမိုက်ပုံတွေကစုံတွဲတွေမဟုတ်ဘူးလားအကိုမေမေနဲ့ဖေဖေကအကိုလည်းဒီနှစ်တက္ကသိုလ်ဝင်ခွင့်စာမေးပွဲဖြေတယ်လို့ပြောတယ်အမတ်တွေမှန်းပြီးပြီလားဘယ်လောက်ရမယ်ထင်လဲဒါပေမဲ့တောနယ်ဘက်ကပညာရေးအရေးသွေးကတော့အမိုက်တလိုက်ပါပဲဒါပေမဲ့ကိစ္စမရှိပါဘူးအမတ်နဲ့ရင်နောက်နှစ်ထပ်ဖြေဖို့အလုပ်ရှုပ်တာမဟုတ်ဘူးလို့သူကပြောပါတယ်ဟွန်း900ဆိုတာကျွန်တော်အတွက်တော့ပြဿနာမရှိပါဘူးတက္ကသိုလ်ဝင်ခွင့်အမတ်အများဆုံးရနိုင်မလားတောင်တွေးနေမိတယ်လို့ပြောလိုက်တော့ရှူရီကအတင်းပြုံးပြပါတယ်အကိုကလည်းဟာတာညံကောင်းလိုက်တာလို့ပြောပြီးလူရန်ကတော့ကျဲလောင်စွာရေမောလိုက်ပါတယ်ဟာမင်းပြောတာကိုယ်တိုင်ရောကြားလိုက်ရဲ့လား900ဟုတ်လားဘလို့အိမ်မက်မျိုးလဲလို့လောင်ပြောင်ပါတယ်ဂျင်ဘန်ရီလည်းဒီချိန်မှာအောက်ထပ်ကိုဆင်းလာပါတယ်တောနယ်မှာနေခဲ့တဲ့နှစ်တွေကမင်းကိုလူပြက်တယောက်ဖြစ်သွားစေတာပဲလိမ့်မပြောပဲစကားတခုမှမပြောတတ်ဘူးရှက်ဖို့ကောင်းလိုက်တာမင်းကြီးစီကနေအိမ်သားကောင်းတယောက်ဖြစ်အောင်နည်းနည်းလောက်မတည်ယူနိုင်ဘူးလားလို့ပြောပါတယ်ကျွန်တော်ဂျင်ဖန်ရီကိုမောကြည့်လိုက်ပါတယ်သူ့မျက်လုံးထဲကအထင်သေးမှုတွေကိုဖုံးကွယ်ဖို့စူးစမ်းနေတာကတိတာလုံးနေပါတယ်ကျွန်တော်အိမ်ပြန်ရောက်တာမှနေ့ရက်ပဲရှိသေးတယ်သူတို့ကဟန်ဆောင်ဖို့တော့မလိုတော့ဘူးလို့ထင်နေပုံရပါတယ်သူတို့ကစိတ်မှတ်တမ်းတွေကိုအတုလုပ်ပြီးအပြစ်တွေကိုဖုံးကွယ်ထားပြီးပြီလို့ထင်နေကြပုံပါပဲလူတွေကကျွန်တော်ကိုသူတို့အတွက်အသုံးမလိုတော့ဘူးလို့အမြဲတမ်းတွေးနေကြတာပါကျွန်တော်အခန်းထဲကလူတွေရဲ့မျက်နှာမူအရာတွေကိုဂရုမစိုက်တော့ပဲဂျင်ဖန်ရီကိုကြော်ဖြတ်ပြီးအပေါ်ထက်ကိုတက်သွားလိုက်ပါတယ်ဂုံတရီရှိတားငယ်တယောက်ဖြစ်ဖို့ဆိုတာကအရင်ဆုံးတကယ်တားငယ်ဖြစ်ဖို့လိုပါတယ်အလိုမရှိတဲ့စွန့်ပစ်ခံကလေးတယောက်တားငယ်ဖြစ်ပိုင်ခွင့်ရှိတယ်ဆိုတာမကြားဘူးပါဘူးကျွန်တော်ကြွားနေတာလားမဟုတ်ဘူးလားဆိုတာကတော့တက်ပတ်နေရင်အမတ်စရင်ထွက်လာလိမ့်မယ်အဲ့ဒီကြရင်ပဲဆုံးဖြတ်ကြတာပေါ့မဟုတ်ဘူးလားနောက်တစ်ပတ်လုံးလူရန်ကရှူရီတို့အိမ်ကိုနေတိုင်းလိုရောက်လာပါတယ်သူနဲ့ရှူရီကကျွန်တော်ကိုအမြဲတမ်းအခက်အခဲဖြစ်အောင်လုပ်ပြီးလှောင်ပြောင်နေကြတယ်ဂျင်ပန်းကြီးကလည်းသူတို့ဘက်ကပဲပါလာမစမ်းပါဘူးဒါပေမဲ့ကျွန်တော်ကလင်ပဲဘသူစီကမှအနိုင်မကျင့်ခံမဲ့သူမဟုတ်ဘူးကျွန်တော်ကတိုက်ခိုက်တာတည်းမကပဲစကားပြောရမှာလဲအရန်တော်ပါတယ်သူတို့တွေစကားပြောတိုင်းကျွန်တော်ကိုဘယ်တော့မှမနိုင်ခဲ့ပဲအဆက်ကွဲပြီးပြန်သွားရတာကြီးပါပဲဒါပေမဲ့သူတို့ကကျွန်တော်ရဲ့ပြင်းစရာကောင်းတဲ့ဘဝအတွက်အခမဲ့ဖြောပြရေးတွေဖြစ်နေတာကြောင့်တကယ်တော့ပြောစရာကောင်းပါတယ်အမတ်စရင်ထွက်မဲ့နေ့မှာတော့လူရန်ရှူရီနဲ့ဂျင်ဖန်ရီတို့တင်မကပဲအဲ့ဒီလူမိုက်ရှူကလည်းကုမ္ပဏီမသွားပဲအိမ်မှာရှိနေပါတယ်အားလုံးကအမတ်စရင်ကိုစစ်ဆေးဖို့စောင့်နေကြပါတယ်စစ်ဆေးရမယ့်အချိန်ရောက်တာနဲ့လူမိုက်ရှူကရှူရီရဲ့အမတ်ကိုအရင်စစ်ဆေးဖို့ပြင်ပါတယ်ရှူရီကမျက်လုံးလေးတွေလှုပ်ခတ်သွားပြီးဖေအကိုအမတ်ကိုအရင်စစ်ကြရအောင်အကူကတကယ်ပဲ900ရခဲ့ရင်ကျွန်တော်တို့မိသားစုအတွက်ဂုဏ်ရှိစရာဖြစ်မှာပေါ့လို့ပြောပါတယ်သူပြောတာကကြားကောင်းပေမဲ့ရှူရီရဲ့မျက်လုံးထဲကမကောင်းတဲ့အကြံစီတစ်ချက်ကိုကျွန်တော်သတိထားမိလိုက်ပါတယ်ကျွန်တော်သူ့ကိုဂရုမစိုက်ပဲခေါင်းငုံကဖုန်းထဲမှာကျွန်တော်ရဲ့မှတ်ပုံတင်နံပါတ်ကိုကျွမ်းကျင်စွာရိုက်ထည့်လိုက်ပါတယ်နောက်တစ်စက္ကန့်မှာပဲကျွန်တော်ဖုန်းကိုအားလုံးမြင်အောင်ပြလိုက်ပါတယ်ဖုန်းမျက်နှာပြင်မှာတရုတ်စာနဲ့အမှတ်တွေကိုရှင်းလင်းစွာမြင်နေရပါတယ်တရုတ်စာ128တင်ချာ150အင်္ဂလိပ်စာ140တိပ်ပံ295စုစုပေါင်း914မှတ်ပါတမိနစ်လောက်တော့အခန်းထဲကလူအားလုံးပါဇက်အဟောင်းသားဖြစ်သွားကြပါတယ်ကျွန်တော်ဖုန်းကိုပြန်သိမ်းလိုက်ပြီးဟန်ဆောင်ဝမ်းတဲ့လူမျိုးနဲ့တက်ပြင်းချလိုက်ပါတယ်914မှတ်လားကျွန်တော်ရဲ့အမှတ်မှန်နဲ့အရေးချင်းကတိတ်မကောင်းလာဘူးပဲ900ပဲရမယ်ထင်ထားတာဆောင်းပွဲမှာဒီလောက်တောင်ကန်ကောင်းလိမ့်မယ်လို့မထင်ထားဘူးဘာဖြစ်ကြတာလဲအားလုံးဘာလို့ငြိမ်နေကြတာလဲမိသားစုအတွက်ဂုဏ်ရှိစရာဖြစ်မယ်လို့ပြောနေကြတာမဟုတ်ဘူးလားဘာလို့ဘယ်သူမှမပြောကြတော့တာလဲလို့မေးလိုက်ပါတယ်ရှူရီကတော့တနာစရာကောင်းတဲ့တားကောင်ပုံစံမျိုးနဲ့ဆက်မလုပ်ဆောင်နိုင်တော့ပါဘူးသူကကျဲလောင်စွာအော်ဟစ်လိုက်ပါတယ်ဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲဒီအမတ်ကိုအတုလုပ်ထားတာပဲဖြစ်ရမယ်အိမ်ကနေအဝေးမှာကြီးပြင်းလာတဲ့ဒေါသတယောက်ကဒီလောက်မှတ်တွေဘယ်လိုလုပ်ရနိုင်မှာလဲလို့ပြောပါတယ်ဂျင်ပန်းကြီးကဒါကိုမြင်တော့သူ့ကိုပွေ့ဖက်လိုက်ပါတယ်ရပါတယ်အကုန်စင်ပြေပါတယ်အတုဆိုတာအတုပါပဲစိတ်မပူပါနဲ့အတော်ရှိပါတယ်ငါစုံစမ်းကြည့်ပြီးသူနေခဲ့တဲ့ရွာမှာမူလာတန်းကျောင်းမရှိတာသူတို့မှာအလဲတန်းကျောင်းတောင်မရှိဘူးသူကကျောင်းတောင်တစ်ခါမှမတက်ဘူးတာဒီလောက်မှတ်တွေရစရာအကြောင်းမရှိဘူးသူကလိမ်နေတာပါစိတ်မပူပါနဲ့လို့ပြောပါတယ်ဂျင်ပန်းကြီးပြောတာကိုကြားတော့ဂျူတက်ရှာရှာကတတိပြန်ဝင်လာပါတယ်အတော်ကိစ္စမရှိပါဘူးအမတ်တွေနဲနေရင်လည်းရပါတယ်ဒါပေမဲ့ဒီမိသားစုထဲမှာလိန်ညာတဲ့သူမရှိရဘူးအကိုကကျွန်တော်တို့ရဲ့တူပဲကျွန်တော်နဲ့အတော်တို့ရဲ့တူလေးကျောင်းတော်မတက်ခဲ့ဘူးရင်တော့ကျွန်တော်တို့ကအကိုကိုအထင်မသေးပါဘူးဘာလို့ဒီလိုလိန်ညာမှုမျိုးလုပ်ရတာလဲညီလေးကိုဘလောက်တောင်စိတ်ဆင်းရဲအောင်လုပ်လိုက်တယ်လဲကြည်ဦးမြင်မြန်တောင်းပန်လိုက်စမ်းပါလို့ပြောပါတယ်ရှူတာရှာရှာစကားမဆုံးခင်မှာပဲသူ့ဖုန်းတန်ကကြားဖြတ်ဝင်လာပါတယ်ဟယ်လိုဘာပြောလိုက်တဲ့ကျင်းဟွာတက္ကသိုလ်ရဲ့ဝင်ခွင့်ဌာနလားလို့သူကပြောလိုက်ပြီးဖုန်းကိုမချရသေးပါဘူးရှင်ဖုန်းရဲ့ဖုန်းလဲမိလာခဲ့ပြီးစင်ဝါတက္ကသိုလ်ဝင်ခွင့်ရုံးကဖြစ်နေပြီးအိုဖေဖေလင်းကိုရှာနေတာဖုန်းချပြီးနောက်အခန်းထဲကလူလေးယောက်မှတယောက်မျက်နှာတယောက်ကြည့်နေကြသည်ဖြစ်ပျက်ခဲ့သည်များကိုသူတို့တဲကဘယ်သူမှမယုံနိုင်ကြပေကျုပ်ကတိတ်ဆိတ်မှုကိုအရင်ဆုံးဖျက်လိုက်ပြီးဘာလို့အားလုံးငြိမ်နေကြတာလဲကျွန်တော်ကြောင်းတစ်ခါမှမတက်ဘူးလို့မပြောခဲ့ကြဘူးလားကျင်ဝါနဲ့ပေချင်းတက္ကသိုလ်တွေကကျွန်တော်ငှားထားတဲ့တရုတ်ဆောင်တွေလို့ပြောမှလားကျွန်တော်ကခမားတို့ရဲ့အရင်ချတွေးသားမဟုတ်ဘူးလို့ပြောမလို့လား
ကျွန်တော်ကြောင်းတစ်ခါမှမတက်ဘူးပဲအခုလိုအမှတ်ကောင်းနေတာကိုဘာလို့ဝမ်းမသာပေးကြတာလဲအမှန်တော့ကျွန်တော်ရွာကဦးလေးဟာတီလန်ကေအချင်းထောင်မှာအကြီးအကဲတစ်ယောက်ဖြစ်ပြီးအဲ့ဒီမှာပိတ်လောင်ခံထားရသူအားလုံးဟာထိတ်တန့်တက္ကသိုလ်တွေကထူးချွန်ကျောင်းသားတွေကြီးပဲကျွန်တော်သာစူးစမ်းပြီးမတင်ဘူးဆိုရင်ဦးလေးကတုတ်တစ်ချောင်းနဲ့ရွာအနှံ့လိုက်ရိုက်မှာအဲ့ဒီအကြောင်းတွေးမိတော့ကျွန်တော်နှစ်ဖူးကိုပူမိသည်ဦးလေးသာကျွန်တော်9.4မှတ်ပဲရတယ်ဆိုတာသိရင်အဲ့ဒီတုံးတဲ့ခေါင်းကိုတန်းပြီးအချက်ပေါင်းများစွာထူတော့မှတေးချသည်ရှူလာရှာရှာကတော့ဒီတစ်ခါမှာတော့ပထမဆုံးသတိပြန်ဝင်လာပြီးပျော်ရွှင်နေသည်ဟုတ်တာပေါ့ဝမ်းသာပါတယ်မင်းကဒီလောက်ထိထူးချွန်နိုင်မယ်လို့မင်းဦးလေးတို့လုံးဝမထင်ထားခဲ့ဘူးကျွန်ုပ်ကရှူရီဘက်ကိုလှည့်ကြည့်လိုက်သည်ညီငယ်လေးရေငါအမှတ်စစ်လို့ပြီးပြီအခုမင်းလည်းပဲရှူရီကကျွန်တော်ကိုဒေါသတကြီးစိုက်ကြည့်ပြီးမျက်ရည်ဝဲနေတဲ့မျက်လုံးတွေနဲ့တကားအပြင်ဘက်ကိုပြေးထွက်သွားသည်မင်းလူရန်ကကျွန်တော်ကိုလက်ညှိုးထိုးသည်သူမမင်းလို့အကြိမ်ကြိမ်ဆိုပေမဲ့ဘာစကားမှဆက်မပြောနိုင်တော့ပဲရှူရီနောက်ကိုလိုက်သွားသည်ကျွန်တော်ကောင်းကိုလှည့်ပြီးရှူလာရှာရှာတို့လင်မယားကိုပြန်ကြည့်လိုက်သည်ရှူဖုံးရဲကကျွန်တော်ကိုစကားတခုမှမပြောဘဲစိုက်ကြည့်နေသည်ရှူလာရှာရှာကမျက်နှာပြက်စွာပြုံးလိုက်ပြီးရှူဖုံးရဲရဲ့ပခုံးကိုပုတ်ကအပေါ်ထက်ကိုခေါ်သွားသည်ဂျူလီမဲတော်နဲ့ငါလေးလာခန်းထဲမှာဖုံးဆက်เสียရှိသေးတယ်ဒီလောက်သတင်းကောင်းကိုအားလုံးကိုပြောပြရမယ်လေကျွန်ုပ်ကပြုံးပြီးလက်နှစ်ဖက်ကိုဖြန့်ကသွားဖို့လက်ဟန်ပြလိုက်သည်ရှူဖုံးရဲရဲ့အတန်ကတော့ဒေါသကြောင့်တုန်ရင်းနေသည်သူတို့အပေါ်ထက်တက်သွားပြီး10မိနစ်အကြာမှာကျွန်ုပ်ခြေတံကိုတမင်ဖိလျှော့ပြီးလေးလာခန်းတကားဝါကိုချောင်းသားထောင်သည်ဒါကိုဖြစ်အောင်လုပ်ဖို့နီးလန့်ရှာရမယ်ဒီလောက်အမှတ်ကောင်းပြီးဒီလောက်ကောင်းတဲ့တက္ကသိုလ်ကိုအာရီသွားရမှာဒီကောင်စုပ်လေးကသူ့နေရာကိုဘယ်လိုလုပ်လို့ယူနိုင်မှာလဲကိုကြည့်လိုက်ဦးသူ့ကိုပြန်ခေါ်လာကြတဲ့ကကျွန်တော်တို့အာရီဘယ်လောက်ခံစားနေရလဲအဲ့ဒါကိုကြည့်ရတာခမားနာကျင်မှုမရှိဘူးလားရှူလာရှာရှာကအနှဲငယ်စိုးရိမ်ဟန်ရှိတော်လဲဒါပေမဲ့သူကကျွန်တော်တို့ရဲ့အရင်ချာတူလေးလေသူကရိုးရိုးတော်သားလေးလောက်ဆိုရင်တမျိုးပေါ့ဒါပေမဲ့သူဘယ်လောက်တော်တလဲကြည့်အနာဂတ်မှာသူအကြီးအကဲတစ်ယောက်ဖြစ်လာမှာသိကြတယ်ကျွန်တော်တို့ရှူမိသားစုရှူဖုံးရဲ့ကဒေါသတကြီးအော်ဟစ်ကစကားဖြတ်လိုက်သည်ရှူလာရှာရှာစကားမဆုံးခင်မှာပဲပကံကွဲတန်တွေဟိုတစတိတစထွက်ပေါ်လာသည်ဒီလိုကျင်နာတတ်တဲ့ဦးလေးလုံနေတာရက်လိုက်တော့ဒီ18နှစ်အတွင်းမှာကျွန်တော်တို့ဘေးမှာဘသူရှိခဲ့လဲဆိုတာမေ့သွားပြီလားတွေးသားဆိုတာဘာမှမဟုတ်ဘူးပြောပြမယ်အာကြီးကိုတခုခုဖြစ်သွားရင်ခမည်းတော်တာမရဘူးလို့အာမခံနိုင်လားပြီးတော့ကျွန်တော်တို့လုပ်ခဲ့တဲ့အဲ့ဒီကိစ္စကဘယ်တော့ပေါ်လာမလဲဘယ်သူမှမသိဘူးအာကြီးကိုအခေါ်ခံလိုက်ဖို့ခမည်းတကယ်ပဲစိတ်နှလုံးရှိနေတာလားလေးလာခန်းထဲမှာကြာရှည်စွာတိတ်ဆိတ်သွားသည်အတော်ကြာမှရှူတာရှာရှာရဲ့အတန်ထွက်ပေါ်လာသည်ငါနားလဲပါပြီနားထောင်ပြီးနောက်ကျွန်ုပ်ပြုံးဆက်ဆက်လုပ်ကအခန်းထဲပြန်ဝင်ခဲ့သည်နောက်ထပ်ပြဆက်ကောင်းတပုတ်ကြည့်ရတော့မည်နောက်တနေ့အောက်ထပ်ဆင်းလာတော့အိမ်မှာဘယ်သူမှမရှိတော့ပါလူရန်တယောက်သာအဲကန်းဆိုဖာပေါ်မှာထိုင်နေသည်ကျွန်တော်ကိုမြင်တာနဲ့လူရန်ကချက်ချင်းထွက်လိုက်သည်တေချာတယ်မင်းအယမ်းမဝါကြွားနဲ့စာတော်တာနဲ့ပဲမင်းကိုမင်းအထင်ကြီးနေတာလားမင်းလိုတော်သားတွေအတွက်တော့စာတော်တာကကဘာမှာအကောင်းဆုံးလို့ထင်နေမှာပေါ့ဟွန်းစာတော်ပြီးတက္ကသိုလ်ကောင်းကောင်းတက်အလုပ်ကံကောင်းကောင်းရလဲဘာဖြစ်လဲအရေးပါလားမင်းတစ်သက်လုံးရုံးကန်ရင်တောင်ကျမတို့လိုမိသားစုတွေရဲ့အစမက်လောက်ပဲရောက်မှာပါရှူမိသားစုကအတိမတ်ပြုတဲ့တူးလေးတော်သားကအာကြီးပဲလူမိသားစုကလက်ခံမဲ့တူးလေးတော်တမက်ကလည်းအာကြီးပဲတခြားသူမဟုတ်ဘူးရှူရီမင်းကဘာမှမဟုတ်တဲ့သူပဲကျွန်ုပ်စိတ်မရှိစွာနားကိုကုတ်လိုက်သည်ရဲငါနာမည်ကရှူရီမဟုတ်ဘူးလို့ပြောမထားဘူးလားငါကဖေလင်းလူရန်တခဏမြအေးခဲသွားသည်ဒီလိုရေးစရာကောင်းတဲ့စကားကိုဘလို့ပြန်ပြောရမှန်းသူမမသိတော့ပေကျွန်ုပ်ကသူမရဲ့အစင်မပြေတဲ့မျက်နှာကိုပြုံးပြီးကြည့်နေလိုက်သည်ကျွန်ုပ်ကရုတ်တရက်သဘောပေါက်သွားဟန်ပြုလိုက်သည်ဒီနေ့အဲ့ဓာတွေရှောက်ပြောဖို့လာလားရှူမီသားစုစီစဉ်ထားတဲ့မင်းရဲ့လက်ထက်မဲ့သူကိုငါလူယူမယ်လို့ထင်နေတာလားဟုတ်လားဟွန်းစိတ်မကောင်းပါဘူးခမားလိုမောက်မာတဲ့တထေးမလေးရေအချိန်ရရင်ကျွန်တော်တို့ရွာကိုသွားကြည့်ပါဦးရွာကခေါင်းလောင်းတောင်ခမားထက်ပိုးလာသေးတယ်ကျွန်တော်မျက်စိထဲမှာခမားကသူ့ရဲ့သပင်တမြင်နဲ့တောင်မတန်ဘူးဒီမှာလာပြီးရှောက်អော်နေမဲ့အစားခမားရဲ့ငယ်တငယ်ချင်းကိုပဲသွားနှသိမ့်လိုက်ပါဒါပေမဲ့လူယူရန်ကကျွန်တော်ပြောတာကိုတခုံးမှမယုံပေသူမကမျက်ခုံးပင့်ပြီးယုံကြည်ချက်ရှိနဲ့ပြောသည်ဒီမှာမျက်နှာဖုံးမစွပ်ပါနဲ့မင်းကိုရှူမီသားစုကကြိုက်တာမဟုတ်ဘူးမင်းကိုသာကျမသဘောကျပြီးလူမီသားစုနဲ့လက်ထပ်လိုက်ရင်မင်းအတွက်လူမှုအဆင့်တန်းတက်သွားမှာပေါ့ဒါပေမဲ့စိတ်မကောင်းတာကကျမတို့အတိုင်းဝိုင်းကလူတွေဘာပြောကြလဲသိလားမင်းကရှူမီသားစုရဲ့အရင်ချတာဖြစ်နေရင်တော့မင်းကငငယ်ကလေးကအဲ့ဒီတောရွာမှာကြီးပြင်းလာတာမင်းကရှူသွေးပါတဲ့တောသားတစ်ယောက်ပဲလူမီသားစုဂုံတိတ်ခါအတွက်တောင်မင်းနဲ့လက်ထပ်ဖို့ကျမဘယ်တော့မှလက်ခံမှာမဟုတ်ဘူးမင်းကလေကျွန်ုပ်လက်ကိုမြောက်လိုက်ပြီးသူမစကားကိုဖျက်ပြောလိုက်သည်အဲ့ဒီမှာတင်ရက်လိုက်တော့နောက်ထပ်စကားတစ်ခုမှမပြောပါနဲ့ကျွန်တော်ကဆက်ဆုပ်စရာကောင်းလိုက်တာအော်အန်ဂျင်လာပြီးလူရန်တေချာနာထောင်အသုံးမကျတဲ့ရှူမီသားစုတွေမကဘူးမင်းတို့ရဲ့တန်ဖိုးထားလာတဲ့လူမီသားစုကလည်းငါမျက်လုံးထဲမှာဘာမှမဟုတ်ဘူးလူရန်ဤမျက်နှာအမူအရာကိုပင်ဂီယူမဆိုင်တော့ပဲကျွန်ုပ်ဖုန်းထုတ်ကဖေဖေစီဖုန်းဆက်လိုက်သည်ဖေဖေတယောက်ကကျွန်တော်ကိုအနိုင်ကျင့်နေတယ်သူ့ကိုအရှေ့အာဖရိကဘက်ပို့ပေးလို့ရမလားဖေဖေသည်တစ်စက္ကန့်မြပဲမတွန့်ဆုတ်အမြဲတမ်းလိုတက်ကြွနေတဲ့အတန်ဖြင့်တေချာပေါက်ပေါ်ဒုတိယဦးလေးကိုစီစဉ်ခိုင်းလိုက်မယ်နောက်တစ်စက္ကန့်တွင်ဖေဖေအတန်မှာနူးညံ့သွားသည်လင်းအဲ့ဒီမှာပျော်ရဲလားမပျော်ရင်ရွာကိုသာပြန်လာခဲ့ဖေဖေရှိနေတဲ့ဘဝမှာဘာတစ်ခုမှလိုအပ်မှာမဟုတ်ဘူးတာလွတ်လပ်နေခြင်းတလောက်နေနိုင်တယ်မြို့ကြီးပြကြီးတွေမှာနေခြင်းရင်လည်းအဆင်ပြေပါတယ်ဖေဖေအားလုံးစီစဉ်ပေးထားမယ်အိမ်တွေကားတွေစည်ရင်ဝင်ကုမ္ပဏီတွေအထိတားအတွက်အဆင်သင့်ဖြစ်နေပြီဖုန်းပြောနေသည်ကိုကြားလိုက်ရတော့လူယူရန်ကအော်ဟစ်ရေမောလိုက်သည်ဟာ
ကိုဘာသာနားထောင်ကြည့်ဦးဘလောက်တောင်ရေးစရာကောင်းတယ်လဲကိုဘသူထင်နေတာလဲငါ့ကိုကြောက်အောင်လုပ်နိုင်မယ်ထင်နေတာလားမင်းဖေကအတုံးမကျတဲ့ဒေါသတယောက်ပဲသူမင်းအတွက်ဘာလုပ်ပေးနိုင်မှလဲလဲလုပ်ပြီးရင်ပြောင်းမှုနှစ်ဖူပို့ပေးမှလားမင်းအကြောင်းမင်းသိရင်အခုပဲအတော်စီသွားပြီးတောင်းပန်လိုက်မဟုတ်ရင်ငါရဲ့ရက်စက်မှုကိုခံရမယ်လို့သာမှတ်ထားကျွန်ုပ်ဘာမှပြန်မပြောတော့ပဲလူရန်ကိုအေးဆက်ဆက်သာကြည့်နေလိုက်သည်အစစ်မှန်ဝင်ပွလွေမင်းသားတစ်ပါးသည်အော်ဟစ်နေသည့်ခွေးပေါက်လေးတစ်ကောင်ကိုစိတ်ဝင်စားနားထောင်နေစရာမလိုပါဘူးနေဦးကျွန်ုပ်ကဝင်ပလွေမင်းသားလေးလောက်ပဲရှိပါသေးတယ်ဖေကတော့အစ်စ်အမှန်ဝင်ပလွေမင်းသားပါအတုံးမကျတဲ့ဒေါသဆိုတာကသူ့ရဲ့ဖုံးကွယ်ထားတဲ့မျက်နှာဖုံးပါဖေကတာမန်လူမဟုတ်ကြောင်းငငယ်ကလေးကတီးခဲ့သည်သူရွာမှာနေနေတာကပဋိပက္ခတွေနဲ့ဝေးကွာတဲ့ငြိမ်းချမ်းတဲ့ဘဝကိုကြိုက်လို့သာဖြစ်သည်ဖေတွေမကဘူးရွာတရွာလုံးကလူတွေဟာဖေရဲ့လက်အောက်ငယ်သားဟောင်းတွေနဲ့မိဖက်တွေကြီးပဲငငယ်ကဖေကကျွန်တော်ကိုရွာကဦးလေးတွေစီအပ်ခဲ့သည်သူတို့ဒီကျွန်တော်ကိုတက်ညာခြင်းမရှိပဲစစ်တီတော်တယောက်လိုအပြင်းထန်လေ့ကျင့်ပေးခဲ့သည်ဒါကြောင့်12သားရွယ်ကလေးကရွာထဲမှာဘသူကိုမဆိုတိုက်ပွဲမှာအနိုင်ယူနိုင်ခဲ့တာဖြစ်သည်အရွယ်ရောက်လာလေဖေရဲ့စွမ်းအားကိုပိုတဘောပေါက်လာလေဖြစ်သည်ဖေဒီတစ်ချိန်ကဂျင်းကျိုးမျိုး၏မြေအောက်လောကမင်းသားဖြစ်ခဲ့သည်သူ၏စီစိတ်နှင့်အဆက်အသွယ်တွေကဂျင်းကျိုးရှိအထက်တန်းစားမိသားစုတွေကိုပင်ထိတ်လန့်စေနိုင်လောက်အောင်ကြီးမားသည်ဖေကကျွန်တော်ကိုအဲ့ဒီရှုပ်ထွေးတဲ့လောကထဲမရောက်စေခြင်းလို့သူအယုံကြည်ရဆုံးလူတွေနဲ့အတူဝေးလံခေါင်တည်တဲ့ရွာလေးမှာပုံအောင်နေခဲ့ခြင်းဖြစ်သည်ဂျူမိသားစုလူမိသားစုလိုမျိုးတေးကွေးလူတွေအတွက်ဆိုရင်ဖေကိုယ်တိုင်တောင်လက်စွမ်းပြစရာမလိုပါဘူးကျွန်ုပ်လူရန်နဲ့အငင်းပွားနေစင်မှာပဲအတုံးမကျတဲ့ရှူရီချင်းဖုံးရဲနဲ့ရှူတာရှာတို့အိမ်ပြန်ရောက်လာကြသည်ချင်းဖုံးရဲကပြုံးဖြဲနဲ့ရှိတက်လာသည်အာကြီးအစဉ်ပြေသွားပြီးအတော်နားလဲသွားပါပြီတားနာမည်ကိုအကိုဖြစ်သူကယူသွားလို့စိတ်ကောက်နေတာမဟုတ်လားဦးလေးနဲ့အတော်ကတားနာမည်ကိုပြန်ပေးဖို့ဆုံးဖြတ်လိုက်ပြီးသားကရှူရီဖြစ်လာတော့မှဒီလိုကိစ္စလေးကိုမကျေနပ်မနေပါနဲ့ကွယ်ရှူတာရှာကလည်းကျင်းနိုင်အောင်ဆောင်ကားကြည့်လေဦးလေးတို့ကတားကိုအမြဲချစ်ပါတယ်နာမည်ပြောင်းပြီးရင်ငါတို့ကတကယ်မိသားစုဖြစ်သွားပြီးတားပိုင်ဆိုင်တာတွေအားလုံးတားစီပြန်ရောက်လာမှာပါကျွန်ုပ်အေးဆက်ဆက်နှာခေါင်းရှုံးလိုက်ပြီးသူတို့ရဲ့ကြံစည်မှုကိုဘာလို့မသိပဲနေမလဲသူတို့ကကျွန်တော်နာမည်ကိုရှူရီနဲ့လဲပေးပြီးကျွန်တော်ရဲ့တက္ကသိုလ်တက်ခွင့်ကိုလူယူပို့ပြီးတော့ရှူရီကျူးလွန်ထားတဲ့အမားတွေအတွက်ကျွန်တော်ကိုအပြစ်ခံခိုင်းဖို့ကြံစည်နေကြတာပါဖေလိုမျိုးအားကောင်းတဲ့နောက်ခံရှိနေမှာတော့ဒီအတိုင်းငြိမ်ခံနေစရာအကြောင်းမရှိပါကျွန်တော်တို့လူကြီးတွေဖြစ်နေကြပြီးပျော်ရွှင်တဲ့မိသားစုဆိုတဲ့လိမ်ညာမှုတွေကိုရက်လိုက်ကြရအောင်အော်အန်ဂျင်လာတဲ့18နှစ်ကြာမှကျွန်တော်ကိုရှာတွေ့လာတာကရှူရီရဲ့အမားတွေကိုကျွန်တော်ခံပေးခိုင်းဖို့မဟုတ်လားရှူရီမိန်းကလေးတယောက်ကိုဝင်ဖြတ်ချခိုင်းတာတရားမဝင်လုပ်ရက်တွေလုပ်ထားတာတွေအကုန်လုံးကျွန်တော်ကိုတာဝန်ယူခိုင်းချင်တာမဟုတ်လားကျွန်တော်ဘာမှမသိဘူးထင်နေတာလားရှူတာရှာရဲ့မျက်နှာပေါ်ကအပြုံးပြတ်သွားသည်ဘသူကမင်းကိုအဲ့ဒါတွေပြောတာလဲအဲ့ဒါမဖြစ်နိုင်ဘူးမင်းကငါတို့ရဲ့အရင်ချာတူလေးလေးအဲ့ဒီစကားတွေရက်လိုက်စမ်းကျွန်တော်ကမိုင်မဲသူထင်နေတာလားသူတို့ရဲ့အကြံစီပေါ်သွားမှာတော့ချင်းဖုံးရဲကလည်းတရုတ်ဆောင်တာရက်လိုက်ပြီးကောင်းပြီဒါအမှန်တရားသိသွားပြီပေါ့စက်မဖုံးကွယ်တော့ဘူးဒါအဆင်ပြေခြင်းရင်ငါတို့ပြောတဲ့အတိုင်းလုပ်အာကြီးရဲ့အမားတွေကိုငါတို့အကောင်းဆုံးဖုံးကွယ်ပေးထားတဲ့ဒါအထီးခိုင်မရှိပါဘူးမင်းကိုပြန်ခေါ်လာတာကအရန်ဖြစ်နေပါတာလိမ့်မရင်ဘဝတစ်လျှောက်လုံးစားဝတ်နေရေးစိတ်ပူစရာမလိုစေရဘူးချင်းဖုံးရဲကကျွန်တော်နာတဖြည်းဖြည်းတိုးကပ်လာပြီးရက်ဆက်တဲ့အတန်နဲ့ပြောသည်တာနားမထောင်ရင်တော့တက္ကသိုလ်တက်ခွင့်ရရင်တော့တရက်တောင်နေမရအောင်ငါလုပ်ပြင်မယ်ရှူမီသားစုကအကုန်ဖုံးကွယ်နိုင်မယ်ထင်နေတာလားကျွန်တော်မှကျွန်တော်နဲ့ပါစက်မရှိဘူးထင်နေလားကျွန်တော်ကိုအပြစ်ခံခိုင်းမဲ့သူကဒီလောကထဲမွေးတောင်မလာသေးဘူးပြီးတော့ကျွန်တော်သိချင်တာကရှူရီလိုအတုံးမကျတဲ့ကောင်ကဒီလောက်အထိအပင်ပန်းခံရတော့အောင်တန်မိုးရှိလို့လားကျွန်ုပ်စကားကြောင့်ငြိမ်နေတဲ့ရှူရီကဒေါသတကြီးနဲ့ကျွန်တော်စီပြေးလာသည်မင်းပါစက်ပိတ်လိုက်စမ်းမင်းကဘာကောင်မို့လို့လဲတောကလာတဲ့အညစ်အကြေးကောင်မင်းကငါနဲ့ဘာမှမရှင်းနိုင်ဘူးငါအတွက်အပြစ်ခံပေးရတာမင်းအတွက်ဂုဏ်ယူစရာပဲကျေးဇူးကမ်းမနေနဲ့မင်းကိုငါအသေးတိုက်မယ်ရှူရီရဲ့လက်သီးကကျွန်တော်မျက်နှာကိုမထိခင်မှာပဲကျွန်ုပ်ကသူ့လက်ကဝတ်ကိုဆွဲချုပ်လိုက်ပြီးသူ့မျက်နှာကိုလက်သီးနဲ့အပြင်းပြင်းထိုးချလိုက်ပြီးအဲ့ဒါနဲ့တင်မပြီးသေးသူ့ဘက်ကိုကန်ချလိုက်ရာသူ့မြေပြင်ပေါ်လဲကျသွားသည်နောက်နေတာလားရွာမှာတော့ငါ့ကိုဘယ်သူမှမနိုင်ခဲ့တာမင်းကဘာကောင်မို့လို့လဲကျွန်ုပ်ဤဒေါသကမပြေနိုင်သေးပေ